in a town, the say about December, a session. No, when they don't know, I young Jungle Biovari. When they got, we better not about Shura Les or I young O Shura. When we better not about Shura, the Yodin and the Georgia Island. And I put a son out. We better not about your I young O Shura. And Manega let your be Rabbi. Eddie Manega, you'll get it. We better not so I young O Shura with the war bomb mark. And it's Yogi John and Ebiobia. Yoga, Luria, we better not see you. You should have a little bit of all men. You should have a little cat. You got cat. But you look at Yoku, I young Lupamwa cat. We better not about Shura, I young Shura. You know what? I young she went as Yoku led by each other, drag taste of the shoes. I know we better not have a drag taste shooter among Bashura, I young Shura, Dampane Wale, the I young Jong Liu, and that chicken if you'll be gave. I never bet that loop up your legs or a thing Lueraga, then ya legal, then be get it. มันนี่ด้วยธรรมะตัวนั้นเนี่ยตัญญาจันเนี่ยตัญญาลวยเลยลวยတော့ตัญญาอสิทธิ์ကိုชุโลไม่เอาอายุตัญญาကိုပဲชุโลရတယ်ဆိုတာမနေ့ကပြောပြခဲ့တယ်ဟုတ်လားအဲ့တော့ဒါမနေ့ကဟာလည်းပြန်နှွေးပေါ့เนาะခဏိကဲလို့မနေ့ကမလာခဲ့တဲ့အခါမှာခဏိမှာဒါဆက်ဆက်လို့ရတော့လीနည်းနည်းပြန်ပြောပြတာဟုတ်လား နာမည်လေးတစ်ခုခေါ်တယ်ဥမာမောင်မောင်လို့ခေါ်လိုက်တယ်မောင်မောင်လဲဆုံးရောအဲ့မောင်မောင်ဆိုတဲ့တင်ညာအဲ့မှာချုပ်တယ်ဟုတ်လားမောင်မောင်လို့ဆုံးလိုက်တယ်နဲ့မောင်မောင်တင်ညာချုပ်သွားပြီမောင်မောင်ဟုတ်လားမောင်ခင်မောင်မောင်လို့ချုပ်ရတကကြမောင်မောင်ဆိုတင်ညာပုံမှန်ကိုသူကသိမသိကြတယ်နာမည်ခေါ်တာကတင်ညာပုံမှန်မသိသေးဘူးဟု မောင်မောင်လို့ခေါ်လိုက်ရင်မောင်မောင်တင်ညာမောင်မောင်လို့ဆုံးနေချိန်မှာအဲ့တင်ညာမရှိတော့ဘူးเนาะမောင်ခင်လို့ခေါ်လိုက်တယ်မောင်ခင်တင်ညာမရှိတော့ဘူးသူကနာမည်ကနှစ်ခွန်းသုံးခွန်းလောက်ဆက်ခေါ်လိုက်မှာအော်တင်ညာလေးပေါ့တင်ညာလေးချုပ်ပါလားနည်းနည်းသဘောပေါက်တာတခွန်းနဲ့ပြောရင်ကလူတွေကသိတဲ့ဘောမပေါက်ချင်ဘူးလူရဲ့သဘောတဘာဝတင်ညာနီးစနစ်ပဲဟာလာမောင်မောင်မောင်ခင်မောင်ဝါမောင်နီအဲ့ဒီ
dong tua tenya khu phi bi khu chou da so taik bi yo taik ta bwa ma pao chin bu ha la ai do ko the ma ko name khon lai yin ko name le song twa ba phi da tenya chou twa bi ko name khon ni dong tenya bo dong le vipassana a shu nyan ga win lo mya sait ya de chain ma na sait pyan phi bu di mu te si de ko nam le ba ne yauk twa shu lo mya au no da re ko po po dan dan tbo ma tha ne Hello, good day, ma. Ma, how are you? Kajama, you go lay down. You go dry. Today, you go look on your room. Me, I know. Hey, no, cool. Name, call it. Hey, ma. Name, call it. Hey, ma. Tanya Bobby. Hey, Tanya Bobby. You go lay shoes. Hey, pillow. Me, I go. But ma, don't. Ma, ma, look, call it. Today, I go call it. You go do it. Go. Hey, that's the movie. Ne. Hey, Kajama. Shoes, yeah, we am. Oh, Tanya Lee, bow down, bala. Hello, Tanya Lee, bow down, bala. Look, do it. Tanya, same old dog. คนเราอ่ะปอตัวได้ตัญญาเลยตัวบาลุดอ่ะอายุปุไล่ตาอายุตัญญาเว้ยဖြစ်တယ်တော့တัญญาအစစ်ကိုဝိပဿနာရှုလို့မရဘူးဝိပဿနာဆိုတော့အာယုံကိုပဲရှုတယ်ဆိုတော့အာယုံနံရုပ်ကိုပဲရှုလို့ရတယ်အဲ့ဒီတัญญาအာယုံနံပဲအဲ့ဒီအာယုံနံလေးပေါ်မှာအကြောင်းတိုက်ဆိုင်မှာပေါ်တယ်အကြောင်းခင်းတာနဲ့မရှိဘူးသူကအမြဲမရှိဘူးဆိုတော့အနေစာသဘော အခိုင်အမာအနှစ်သားလည်းမရှိဘူးအာယုံလေးဆိုမှန်နဲ့မှာပေါ်တဲ့အရေးလိုပဲပေါ့နော်ဒါရက်တင်ခဲ့ပါပြီအဲ့လိုလေးနှလုံးသွင်းလိုက်တဲ့အခါကျမှဒီတင်ညာလေးပုံမှန်သူကဘာကိုငါငါဥစ္စာလို့အခိုင်အမာလို့ဆွဲယူလို့မရတော့တာလေးသဘောပေါက်သွားတဲ့အခါကျမှဘယ်ဝင်သွားသစ္စာနဲ့ဝင်သွားတာသစ္စာနဲ့ဝင်မှအဲ့ဒီတင်ညာဘုရားသူကဘာကိုဖြုတ်လိုက်တယ်ဒိဋ္ဌိတနာကိုပယ်လိုက်တာပယ်ရမဲ့ကဒိ
ပရမတ်နဲ့သစ္စာနဲ့ဝိပဿနာအဲ့ဒီနဲ့သုံးနေသွားတာကိုယ်နာမည်ခေါ်တာအားလုံးကတိတာပဲဘယ်ထဲမှာတော့သမုဒိနယ်ထဲမှာအဲ့ဒီသမုဒိနယ်ထဲမှာ
ဟုတ်လားကြားလိုက်ရင်တမုဒိနယ်ထဲမှာပဲအဲ့ကြမှာကြားစိတ်ဖြစ်တဲ့ခါမှလည်းအရှုညံပေါ်လို့မရသေးဘူးအဲ့တော့ကြားစိတ်ဖြစ်ပြီးမောင်းမောင်းလို့ခေါ်လိုက်ရင်တမုဒိနယ်မှာပြမှာအရှုညံခေါ်အရှုညံဝင်လိုက်တဲ့ခါမှာအရှုညံဘယ်ကိုခေါ်လိုက်တာပရမတ်ကိုခေါ်လိုက်တာအဲ့တော့မှာတမုဒိနယ်တွေကနေသူကပရမတ်နယ်ရောက်တော့တယ်နာမည်မဟုတ်တော့တညာဖြစ်သွားတယ်ကိုယ်ထဲမှာနာမည်ပေါ်လို့မရ
เส้นตัวเราเส้นนี่สานั่นแหละลักษณะแบบที่กัดตีได้ปะเอลูกเต็งไล่เด็กขันยามาตัวดีเต็งยาบอมาสวยอยู่ท่าเด็กที่เนี่ยสวยอยู่ท่าเด็กอุบัติเหตุเยอะตัวละปอเอล่ะเอล่ะไปเยอะตัวเต็งสานเนี่ยเยอะตัวละเต็งสานเนี่ยส่วนใหญ่เราไปที่ตัวละนิยมอะไรดีที่นั่นลงตัวไหนเนี่ยขยับไปเยอะตัวเต็งสานเนี่ยเยอะตัวเด็กมันนี่ก็เยอะแก่ได้ปะเอล่ะลีดีมาเลยที่ นอกจากมิวสิบาดีเลยนอกจากมิวลินนั่นนี่เจนี่บาดีอ่ะมันนี่ก็เยอะเท่าไหร่กูเท่ามาปอเรตินยาอ่ะคุณน้องรู้มีเอ็มสิบูจะต้องได้เสียมาปอเรสวดาในสาวตัวละนัดด้านอะไรได้เลยวันนี้อะไรไอ้ตินยาอ่ะที่เบิกก็ตัดได้ยังอ่ะเจดูบิวมาปอลุยอ่ะที่เบิกก็ตัดได้ยังอ่ะมาปอที่ตัดได้ยังอ่ะเจดูมาอยู่ในไอ้ตินยาปอลุไม่เอาปอได้ก็ตินยาไปเท่ามาปอละกูเท่ามาปอละเว ที่เบิกก็ตัดได้ยังเจดูมาอยู่ในไอ้ตินยาปอลุเลยไม่เอาที่เบิกก็ตัดได้ยังเลยส่งไอ้ตินยาชิดีละชิดเอาไอ้ดอกไอ้ตินยากูเท่ามาบอกมันกูไปละไอ้ลุนนั่งลงตัวนั่งลุชินเลยอารามนับเยอะสิโอปัทานลีเนี่ยนั่งลงตัวนั่งลุชินเลยเด็ดที่เบี้ยวบาร์เลยเด็ดที่อ่ะมีมีพชลุยาร์เลยลักษณะเด่นเลยพชลุยาร์ลุนนัดด้านลักษณะอะไรดีลุจ้องจูสิเนี่ยบีโอเลยพชลุยาร์เลย กูเรียกว่าแต่นี่ได้ไปเชื่อเราดีนี่เอลูกพี่นี่เนาะมีสวาบิอันนี้มิวส์ปีเกิดอะไรวะอะไรกูเนี่ยตีนเลี้ยวไปเดนนี่เนี่ยพชลุยาบาร์เลยวิบัตินาซาเตสานเนี่ยวันนู้ยาบาร์เลยดาลิเลติจิจิมาเลยเนาะไอ้เนาะคันนี้บาจังเบียมาโดยยกจังหูเบียวเมที่เอชิงันดีลาวลีน่าเลยตัววิโดยกูเนี่ยเต็มไปไหมกูเรียกหูวิบัตินามา อะไรยุ่งแน่แน่ไม่ชิวเดาวิบัตินาชิวเดาสว่ากูพี่แกเร่มันนี่อะไรเนี่ยจังหวะเนี่ยเนี่ยแต่พอเป้าตัวมันลุทิมาเร่ตีนยาจังนี่เลียบโยเร่เซนาจังนี่เลียบโยเร่ซีนาจังนี่เลียบโยเก็บอะไรแต่กูเทมาปอร์อะไรดีกูอะไรประมาณแต่มูรินี่อันนี้ประมาณเนี่ยวยามเองประมาณเนี่ยอันนี้ที่สานเนี่ยวยามเองสุดยอดนี่ยุ่งจังเลยเนี่ยเลียบโยเมก็เลยยุ่งกันเนี่ยแค่เด็กคุณว่ากูเนี่ยไม่ค่อยกลัวบลูเดงงาลุทิเนี่ยนอร่าลีฮัลโหล ที่โคราง่ะที่แกเรียกมีฮัลโหลกูตัดได้ยังมาจีดูไปเลยเด้กูเทียบวันนี้บ่ได้ตัญญาลีบ่ได้ไอ้ตัญญาที่แกเรียกมีกองเทียมันสีเดียวไอ้ตัญญาฮะตัญญาลีบ่ได้ส่วนกองเทียตัวมันสีเดียวแต่ต้องจริงว่าที่ตัญญาลีบ่บาลุติอ่ะตัวเดียดังงาลุกูเยอะจ้าลีกองเทียสีเนี่ยที่กองกูเชื่อใจอ่ะเชื่อนี่ดูที่กองเทียมันสีเดียตัญญาลูกหามิวหมดดังมาจริงว่าเด็กที่เบื่อบุตรรักแค่ด่าฮัลโหล ที่กองกูเชื่อเลยกองเทียสุดจริงๆตัวเราเปลี่ยวผัวแค่ตัวอวิธีอายะกองเทียสิเนี่ยได้ยุบมาล่วงยุ่งมาแค่นี้แล้วเราเยอะดีอ่ะฮัลโหลที่เยอะกูเชื่อเลยค่ะมาตบเยอะฮัลโหลอายุเยอะคุณน้องว่าอายุเนี่ยแต่แกเนี่ยเสกกูเชื่อลมยาวเนาะว่าเนี่ยไม่เข้าใจเลยอย่างตัญญาบอกไอ้ตัญญาเนี่ยไม่ส่งได้แต่เนี่ยโชคตัวอวิตัญญาเสกกูเชื่อลมยาวคือเยอะเชื่อเลยในเยอะเสกกูเชื่อลมยาวว่าชิมาอายุเยอะกูชิมา ก็นั่นแหละอายุแนงหูชิวดาวิบัตินาตัวอายุชิวดาคุณเลยบาชิโรมาอายุยุยุสิโมบุอ๋อจริงๆแล้วหูวิบัตินาชิวดายุสิจีดไล่ไล่ชิวดาไอ้ยุสิชิวในโลกใครยุสิชิวดาใครมาเนี่ยด่าตัวชิเนียบ่ใครมาเนี่ยด่าเลยชิเนียตัวมีอะไรชิวเนี่ยกูละชิเนี่ยเลยไอ้เราจริงๆแล้วเดทีอ่ะสวยเนี่ยบ่ที่บอกพิโลกูไม่เอาใช่ไหมพิโลกูไม่เอาได้แบบพิโลกูนะแต่ว่าพาลูกพิโลกูไม่เอาเนาะที่เทิดราจิบุ สุดยอดจีบอตัวสิวเนี่ยด้วยยูสิกาจีเนาะยูสิกาที่เกี่ยวมาละคือกูกูแกงจีที่เกี่ยวมาเอาละมาเลยเอ้ยยูสิจีไอ้ยูสิจีกูวิบัตินาชิวนี่เลยด้วยใครเนี่ยมีอะไรอยากจะโน้ตว่าไม่เอาไหนมั้งเสียเอ้ยเอ้ยตัวจีโน้ตชอบชิบจะได้ชิบแม่เนี่ยเอ้ยแต่ธรรมชาติยานิการนี่เนี่ยตัวละเอ้ยแต่เนี่ยแค่เด็กไม่เอาไม่รู้ดิไอ้เทวเวนดูเลยดูรอตัว ลองเล็กแค่เด็กไอ้นี่เนี่ยชัวร์แล้วก็ดูเรียตัวพ่อพูดเต็มใจว่านิสเนี่ยตัวไม่ใช่ไม่ใช่หรอกดูเรียไอ้เทวดาตัวมันเยอะสุดชูใครอ่ะตัวพี่เนี่ยตัวฮัลโหล
ဲ့ဒါဒီအကောင့်ထဲယုတ်ကြီးကိုဆရာဝိပဿနာရှုလို့မရဘူးလားဆိုတော့ကြိုးပြောခဲ့မယ်ရှုလို့ရတယ်အဲ့ဒီယုတ်ကဘာယုတ်ကိုရှုတာဆိုတော့ဥဒုဇယုတ်ကိုရှုတာဥဒုဇယုတ်ကိုရှုတာအဲ့ဒီနီလန်းကနည်းနည်းခက်တယ်သူ့ပါရမီရှိတဲ့လူတွေရကြပါတယ်ဒါပေမဲ့သင်္ချာနည်းစနစ်လေလူတွေသဘောပေါက်အောင်သင်္ချာပေးဖို့ကတိတ်မလွယ်ဘူးပြီးကြအဲ့ဒီကောင်းကိုခြေလက်ဆိုရအခိုင်အမာအနှစ်သားကြီးကလည်းရှိနေတော့အဲ့ဒါဖြုတ်ဖို့လည်းတော်တော်ခက်နေပြန်ပြီဟုတ်လားအဲ့တော့ကျွန်တော်တို့အဲ့ဒီဘက်နေနဲ့တိတ်မသွားဘူးနော်အဲ့ဒီဘက်နေနဲ့တိတ်မသွားဘူးဟုတ်ဝိပဿနာဆိုတာဘာရှိရအာယုံနာယုတ်ကိုရှုတာဆိုတော့အာယုံယုတ်နဲ့သွားတာပို့ပြီးတော့တင်ကြားတဲ့နေလေကောင်းတယ်နှလုံးသွင်းတတ်လို့ရှင်လေအဲ့ဒီနေရလေမြန်မြန်ဒိဋ္ဌိပြုတ်တယ်ဒိဋ္ဌိပြုတ်မှန်းလဲကိုယ်တိုင်သိတယ်နော်ဒိဋ္ဌိပြုံမှန်းလဲကိုယ်တိုင်သိတယ်အဲ့တော့ယုတ်ဆိုတာဘာလဲဆိုရင်ယုတ်ဆိုတာဒီမှာယုတ်ဆိုလို့ရှိရင်လေပြောလိုက်လို့ရှိရင်အများကြီးပထဝီတေဇောအာဘောဝါယောကူပဲခေါင်းနဲ့အမြဲရောက်တယ်မဟုတ်ပါဘူးကျွန်တော်ကအဲ့လိုမသွားစေချင်ပါဘူးကျွန်တော်တို့ကဓမ္မနုပဒနာနည်းနဲ့သွားတယ်ဆိုတော့အာယနာနည်းနဲ့သွားတယ်ဆိုတော့မျက်စိနဲ့ဆက်ဆံတဲ့ယုတ်ကယူပါယုံအဲ့လိုသိကျင်တယ်အစင်းယုတ်ယုတ်ကိုအဲ့လိုစာစင်းစားတယ်အဲ့လိုစဉ်းစားစေချင်တယ်ဟုတ်လားယုတ်ဆိုတာကာယဒွါယတစ်ခုနဲ့တီးတဲ့ယုတ်မှာမဟုတ်ဘူးနော်ကာယဒွါယတစ်ခုနဲ့တီးတဲ့ဖောဒဘာယုံကပဲပရဝီတေဇောဝါယောလူတွေကအဲ့ဒါပဲတီးတယ်မဟုတ်ပါဘူးမျက်စိနဲ့ဆက်ဆံတဲ့ယုတ်ကအစင်ယူပါယုံနားနဲ့ဆက်ဆံတဲ့ယုတ်ကအသံတတယုံနှာခေါင်းနဲ့ဆက်ဆံတဲ့ယုတ်အနက်ကန်နာယုံရှာနဲ့ဆက်ဆံတဲ့ယုတ်ရတာရတာယုံကိုယ်နဲ့ဆက်ဆံတဲ့ယုတ်ဖောဒဘာယုံအဲ့ဒီဖောဒဘာယုံကြမှာမာရယ်ပြောတယ်ပူတယ်အေးတယ်ထောက်ကန်တယ်ဖြစ်လာတာဟုတ်လားအဲ့တော့ဟုတ်ပြီကိုယ်နဲ့ဆက်ဆံတဲ့ယုတ်ကဖောရပါယုတ်စိတ်နဲ့ဆက်ဆံတဲ့ယုတ်သဘောဓမ္မယုတ်အဲ့ထီသိပါဟုတ်လားကျွန်တော်မျက်စိလေးမြင်တဲ့ရွှေကုံဖျားကြီးအာယုံပြလိုက်တယ်အဲ့ဒါစိတ်နဲ့ဆက်ဆံတဲ့ယုတ်ပါသဘောယုတ်သူကယုတ်ကသဘောလေးပဲအဲ့လိုနားလေပါယုတ်ကိုအဲ့လိုတွေသိစေချင်ပါတယ်မခက်ပါဘူးကျွန်တော်ကလူတွေဒီလောက်ကျွန်တော်ကဒီတဲ့ခက်တဲ့ပညာရတောင်သိနေသေးတာဒါဘာမှခက်တာမဟုတ်ဘူးဒီလောက်သိလို့ရတယ်ဟုတ်လားဒီနီးနဲ့သွားတာပို့ပြီးတော့လက်တွေကျကျွန်တော်တစ်ချက်မကြည့်တစ်ချက်နဲ့သွားညှိလို့ရတယ်ဟုတ်လားအဲ့တော့ရုပ်ဆိုတာဘာလဲလာပြီ तू อ่ะအဲ့လိုနေနားလဲရမယ်ရုပ်ဆိုတာဘာလဲရုပ်ဆိုတာဘာလဲဟောရုပ်ဆိုတာဘာလဲဆိုရုပ်ဆိုတာဖောက်ပြန်ရုပ်ဆိုတာဖောက်ပြန်ပြောင်းလဲတတ်သောသဘောဟုတ်လားရုပ်ဆိုတာဖောက်ပြန်ပြောင်းလဲတတ်သောသဘောရုပ်ဆိုတာဖောက်ပြန်ပြောင်းလဲတတ်သောသဘောအဲ့တော့သဘောဆိုတာဘာတော့ဒါပဲအဲ့ဒီသဘောကိုဘာနဲ့ပဲသိပါအာယုံနဲ့ပဲသိမှာသဘောသဘောဆိုတာသူကအာယုံမှမသိဘူးဟုတ်လားသဘောဆိုတာသူကဘာမှမသိသဘောလေးသဘောလေးဆိုတာဟုတ်လားအဲကျွန်တော်တို့သမုဒိနယ်မှာပြောပါတယ်အမင်းကင်ဆာယောဂါဖြစ်ပြီဆိုတာဆိုကွာဟာမင်းလက်ကနမိတ်ရှိနေမှာဖြစ်ဟုတ်ပါဘူးသဘောပြောတာပါတကယ်ဟုတ်လားပထဝီဆိုလို့ကျင်တယ်ပထဝီအပြင်မှာတကယ်မှားတယ်အဲ့ဒါတဘာဝပထဝီတဘာဝပဲကြောက်တုံးနေမှားတယ်ကြောက်တုံးနေမှားတယ်အဲ့ဒါတဘာဝပထဝီသဘောပထဝီじゃလာပြီအာယုံပထဝီဒါပဲဒါဝိပဿနာအဲ့အာယုံပထဝီရှိရမှာတို့ကဟုတ်ဟာတဘာဝပထဝီသောသောရှုနေဒီမာနာကြီးအစစ်ကြီးသောသောရှုနေအဲ့ဒါမာနာအစစ်ကြီးတဲ့ကျတော့ဘာလို့အကောင့်ထဲပြီးသွားပြီဒရက်ကြီးတွေပါသွားပြီခေါင်းကိုခြေလက်တွေပါသွားပြီသွားပြီဝိပဿနာမထိုက်တော့မယုံနိုင်ဒိဋ္ဌိကတ်သွားပြီလို့ပြောတာလည်းလည်းပြောရင်အခိုင်အမာဖြစ်သွားမှတော့ဒိဋ္ဌိဝင်သွားပြီဒိဋ္ဌိဆိုတာအဲ့အခိုင်အမာအနှစ်အသားရှိတဲ့သဘောကဒိဋ္ဌိကျွန်တော်အပြေမှာစမ်းကြည့်မလားမာရာကြီးမတွေ့ဘူးလားလူတိုင်းမသိဘူးလားအားလုံးကလူတိုင်းကဒိဋ္ဌိရှိနေအောင်ဒိဋ္ဌိရှိတော့ဒိဋ္ဌိနဲ့သင်ရတာအကုန်လွယ်တာပဲအဲ့ဒါမာရဲဆိုအကုန်လုံးယုံတာပဲယုံနဲ့ယုံနဲ့အကုန်လည်းသိတယ်လေ तू ကတပြေးတည်းကြီးကမသိဘူးလားဒီတော့တပည့်တညီတွေကဒိဋ္ဌိအရှိနေတာဟုတ်လားအဲ့လိုဖြစ်နေတာအမအဲ့လိုနားလဲကြသူကသဘောကြရတယ်ဗျဒိဋ္ဌိဖြုတ်တင်တဲ့ခါကျသဘောကမကြတော့ဘူးဘာလို့သူကဒိဋ္ဌိကမပြုတ်ချင်ဘူးအဲ့လိုသိတယ်သူကပြုတ်တော့မှာဟုတ်အဲ့ကြောင့်မကြိုက်ဘူးဖြစ်ဆိုတာဟာဘာတရားတွေပိုင်းလဲမသိဘူးသူကသူကဒိဋ္ဌိကတ်တဲ့တရားမှာကြိုက်တာဒိဋ္ဌိဖြုတ်တဲ့တရားဆိုရင်မကြိုက်ဘူးဒါသဘာဝပဲအစွန်းတစ်ဖက်လွတ်ရင်ဘယ်တော့မှမကြိုက်တော့မှတ်တာမျက်စိမှပြိပြရောက်ရင်မကြိုက်တော့ဘူးသဘာဝအစွန်းတစ်ဖက်ကိုတစ်ဖက်ကိုသူကကတ်ချင်တယ်အဲ့ကတ်ရင်သူကကြိုက်ပြီဟုတ်လားကြိုက်မှာတော့ဥပဒဏ်ကပ်ပြီလေအစွမ်းကတစ်ဖက်ရောက်နေပြီလေကျွန်တော်စကားပြောနိုင်ကျွန်တော်ချက်ချင်းသိတယ်လူတွေကဟုတ်လား
တရားသိကောင်းတာပဲဘာကောင်းတာကိုပြောသမှာသူသူအဲ့သူကြိုက်တဲ့သူအတွေးခွန်နဲ့ကိုက်ညီသွားပြီသူကိုက်ညီတော့သူစွန်းနဲ့ကတ်သွားပြီမျက်စိမပရိပရာဟောကြည့်ပါလားသူကမကြိုက်တော့ဘာလို့လဲသူသူ့ဘက်မကတ်ဘူးလေသူနဲ့သဘောမတူဘူးလေသူကသဘောမတူရင်ကြိုက်လားမကြိုက်ဘူးဒါပေမဲ့သူကကြိုက်တာမကြိုက်ပဲလေဆိုသူညံနေစဉ်းစားပြီးတော့အာဟုတ်ပါလားဒါတို့ဒီလိုသိရမှာပါလားဆိုတော့ဝေဘန်ဆုံးဖြတ်နိုင်တဲ့သူညံမရှိတဲ့ကြွယ်ညံနဲ့မကြိုက်တတ်ဘူးကျွန်တော်စားရဲညံနဲ့မကြိုက်တတ်ဘူးလူတွေကဟာငါနဲ့ပဲကြိုက်တတ်တယ်ငါကြိုက်တာပဲရှိရဲ့ညံကြိုက်တာမရှိဘူးနဲ့ဘာလို့ तू ကညံမှမဖြစ်တာညံဖြစ်အောင်ကလေ့လာရအောင်ပါကျွန်တော်တို့မှာအဲ့တော့ညံဖြစ်ဖို့ကညံနဲ့ဘလို့တီးတဲ့နဲ့အနေထားတွေကိုကျွန်တော်တင်ပေးအောင်ပါပေးတန်းနေပေးရတယ်လို့ပြောတယ်ဒီလိုတွေဒီလိုတွေကဲ့ညီမှဒါအမှန်နဲ့ဟုတ်လားကိုကြိုက်တိုင်းမမှန်ဘူးဟာအဲ့လိုဖြစ်အောင်သိရအောင်ပါလေအဲ့တော့ဒါမလို့ခုယုတ်ကစတင်ပေးတယ်ယုတ်ဆိုတာကလည်းဖောက်ပြန်ပြောင်းလဲတတ်တော့သဘောယုတ်ဆိုတာကလူကလာပြထဝီတေဇောအဘောမဟုတ်ဘူးပြထဝီတေဇောအဘောကယုတ်မဟုတ်သေးဘူးရုပ်ဆိုပါတယ်ဖောက်ပြန်ပြောင်းလဲတတ်တော့သဘောဥမာသဘောလို့သာပြောတယ်အဲ့ဒီရုပ်ကတော့အာယုံလို့မထင်ဘူးအာယုံရုပ်လို့မယူဘူးဟုတ်လားခုရုပ် definition ဖွင့်တာကတော့ဘာနဲ့ဖွင့်သွားသဘောနဲ့ဖွင့်သွားပြီနင်းလားခုသဘောဆိုတာဒါမနေဝင်လေဒီမနောတော်နဲ့ဓမ္မယုံလေးသင်ပေးပါတယ်ဒီမှာလူလေးရှိတယ်ဒီလူမှာအခိုင်အမာအနှစ်သားရှိရပုံကိုတတ်တော့ပါရှိတယ်တွားကန်ကြီးတကယ်မာတာပဲတကယ်ပြော့တာပဲတကယ်ပူတာပဲတကယ်အေးတာပဲယောက်ျားမိန်းမတွေရှိတယ်တားတွေသမီးတွေရှိတယ်တိုက်တွေကားတွေရွှေတွေစိန်တွေငွေတွေအစ်စ်ရှိတယ်ဒါပေမဲ့မျက်လုံးနဲ့ဆက်ဆံတဲ့အခါမှာမျက်လုံးထဲကိုရောက်လိုက်တဲ့အတွက်အဲ့ဒါပုံရိပ်ဖြစ်သွားတယ်အဲ့ပုံရိပ်ဆိုတာသဘောပဲအာယုံပဲအဲ့သဘောမှာအခိုင်အမာအနှစ်သာမရှိတော့ယောက်ျားမိန်းမပုဂ္ဂိုလ်သက်တော်ကလည်းမဟုတ်တော့တိုက်တွေရွှေတွေကားတွေလည်းမဟုတ်တော့သဘောဖြစ်သွားပြီနင်းလားအဲ့တော့ဒီမဲ့ရုပ်ကိုဖွင့်နိုင်လို့တော့ဖောက်ပြန်ပြောင်းလဲတတ်တော့သဘောကဲကိုကဒီအခိုင်အမာကြီးသွားရှိတော့ kait သေးလားအော်မလူရီကစာမြတ်ပယ်သေးတယ်စာလို့လည်းမဟုတ်လားစာကြတော့စာကြီးတယ်စာရဲ့အဓိပ္ပာယ်ကိုလည်းသူကောင်းကောင်းမသိဘူးကိုလုံနေရလဲဒီစာနဲ့ကြိုက်ခဲ့လာလဲမသိဘူးဖြစ်နေလုံးလိုက်တော့တခြားသူဖြစ်နေနာအဲ့လိုတွေအဲ့လိုတွေတေးချဒေသနာရဲ့လုံးဝမမှားဘူးကျွန်တော်ဒေသနာရဲ့လုံးဝမမှားကိုကသာမသိတာဖြစ်နေဟုတ်ပြီအဲ့ဒီဖောက်ပြန်ပြောင်းလဲတတ်သောသဘောကိုဘယ်မှာတွေးရမလဲအဲ့လိုကြည့်ရမှာလေစင်းစားဝင်တာအဲ့တမဟုတ်ကဲ့ပထဝီတေဇောအဘောပါရွေးထားပါတော့အများကြီးရဲ့မာခြင်းပျော်ခြင်းပထဝီမှာဖောက်ပြန်ပြောင်းလဲတတ်သောသဘောကိုတွေးရမယ်ဟောအဲ့လိုသိရမှာလေပထဝီတေဇောအဘောပါရွေးရုံမဟုတ်သေးဘူးအဲ့ဒီပထဝီရဲ့မာရယ်ပျော့ရယ်ဖောက်ပြန်ပြောင်းလဲနေရဲ့သဘောကမှရုပ်ရုပ်ကိုဘယ်မှာကြည့်ရမအောင်မာခြင်းပျော်ခြင်းဆိုပထဝီတက်မှာသွားကြည့်သူကနေရာပြတာအဲ့ဒီနေရာနောက်ဘယ်မှာကြည့်အောင်လဲဟုတ်တေဇောတက်မှာသွားကြည့်ပူတယ်အေးတယ်ဆိုရယ်ဘာလေးဖောက်ပြန်ပြောင်းလဲနေတဲ့သဘောလေးကဒါရုပ်အဲ့လိုတွေသိရမလဲကျွန်တော်တို့ကဟုတ်လားရုပ်ဆိုတာပထဝီလည်းမဟုတ်ဘူးနော်တေဇောလည်းမဟုတ်ဘူးနော်အဲ့ဒီမာခြင်းပြော့ခြင်းဖောက်ပြန်ပြောင်းလဲနေတဲ့သဘောလေးကိုကြည့်ပါကျွန်တော်ပထဝီရုပ်ထင်တယ်မားနေပြန်ရောမင်းလည်းလောလောလေးနဲ့ကဲလွန်းတာပထဝီကိုရုပ်ထင်နေပြန်ရောဟာမဟုတ်သေးဘူးအဲ့ဒီဖောက်ပြန်ပြောင်းလဲနေမှာရုပ်ရဟိုင်းနော်တေသောကလည်းဖောက်ပြန်ပြောင်းလဲနေတယ်ဟုတ်လားအာဘောတွေကဖွဲ့စည်းပုံတွေပြောင်းနေတယ်ကျွန်တော်ပြောတာကျွန်တော်အခုအတန်းတွေဖွဲ့စည်းပုံတွေပြောင်းမနေဘူးလားကျွန်တော်ပြောတယ်လေတောင်းလို့ယုတ်ကခက်တယ်လို့ပြောတယ်လူကယုတ်ကိုလွဲနေတာကျွန်တော်အတန်းကြီးကလည်းယုတ်မဟုတ်သေးဘူးအတန်းရဲ့ဖောက်ပြန်ကျွန်တော်အတန်းဖောက်ပြန်ပြောင်းလဲနေတာလေအဲ့ဒါယုတ်ပဲအတန်းယုတ်ကိုမဟုတ်သေးဘူးနင်းလားကျွန်တော်အတန်းကြီးကလည်းမာလိုက်ပြောလိုက်တွေဖြစ်နေတယ်ဟုတ်လားအတန်းမာသွားလိုက်အတန်းမာလာလေးကย่อตัวไล่อันนูลีนี่ဖြစ်နေဖောက်ပြန်ပြောင်းလဲနေရနော်ဟုတ်လားအဲ့တော့ဖွဲ့စည်းပုံนี่လည်းပြောင်းမနေဘူးလားအတန်ရဲ့ဖွဲ့စည်းပုံမောင်းနေမောင်းွားဆိုတာဒါအတန်မှာကျွန်တော်ဖွဲ့စည်းပုံပြောင်းသွားတော့ရှင်လုံးကြီးနဲ့လည်းဥပမာတွေပေးခဲ့တယ်ဟုတ်လားဒါနားလေအောင်ပြောပြတာလीဟုတ်လားရှင်လုံးကြီးရှိတယ်အဲ့ရှင်လုံးကြီးကိုနွားရုပ်လေးလွတ်လိုက်နွားဖြစ်သွားတယ်အဲ့နွားကိုပဲရှင်လုံးကြီးပြန်လွတ်လိုက်ခွေးရုပ်လွတ်လိုက်အဲ့ရှင်လုံးကဘာဖြစ်သွားခွေးဖြစ်သွားတယ်ไอ้ควายโหชွန်းลงเปลี่ยนลงหลูลุบหลูผิดตัวเลยมันน่ะนัวแล้วไม่อยู่ควายแล้วไม่อยู่หลูแล้วไม่อยู่บาไปเสียชွန်းลงนี้ไปเสียไอ้ชွန်းลงนี้เนี่ยผ่วยซี้บ่งนี่เปียงเนี่ยมะล่ะไอ้ผ่วยซี้บ่งเปียงน่ะอาบองเนี่ยเนี่ยติอาบอเนี่ยไม่เหมียวอยู่ซี้อ่ะแล้วไม่ใช่หูเห็นล่ะผ่วยซี้บ่งนี่เปียงน่ะมะล่ะไอ้ผ่วยซี้บ่งเปียงนี่ในตะโบเนี่ยบ่าร้องอาบอเห็นล่ะไอ้หลูน้าเลยอ่ะดิปรมัตถ์ตัวเนี่ยเนี่ยติอ่ะညံနဲ့တရားညံကဘယ်မှာဖြစ်တာမနောတော်မှာဖြစ်တယ်အဲ့ရတွေကဘယ်မှာဓမ္မယုံမှာတမ္မာသင်္ကပ္ပစဉ်းစားပြီးကောက်လိုက်တာလေ
เมลุญเนี่ยแหละไอ้หลูพวยซี้บ่งเปียงเนี่ยเว้ยเมลุญก็ละตีด่าบ่กูตะมายุ่งหม่อมมาตะมาติงกัปปะลุบพี่รอตะมาเด้ฐิซอออดาลิอ่ะปรมัตต์ยุคลีบาล่ะอาบ่อลิอ่ะพวยซี้บ่งนี่เปียงนี่เด้ตะบ่ลิไอ้เปียงนี่ตะบ่ลิอ่ะดายุควายอซุละเนี่ยทอกกันเนี่ยอะไรเปียงเนี่ยน่ะเพราะว่าเชียวตะคู่ต้นน่ะน้องก็ต้นทุ่งเลยอ่ะแล้นน่ะบ่กูน้องก็นี่ชื่อโต้นเลยอ่ะ ปรมาต้นน่ะนี่ก็เลยอสิ้นเนี่ยตัวผ่องเปลี่ยนเปลี่ยงเลยตัวล่ะดิอ่าโหจ้ะรอย่อตัวล่ะหละซ่าตรงอ่ะต้นอ่ะดิต้นเปียเอาแต่ย่อตัวย่อตัวล่ะดิผ่องเปลี่ยนเปลี่ยงเลยเนี่ยน่ะบ่ฮู้ล่ะไอ้ผ่องเปลี่ยนต้นแก่หมู่เนี่ยผ่องเปลี่ยนเปลี่ยงเลยเนี่ยตัวเนี้ยดายกไอ้ผ่องเปลี่ยนต้นแก่หมู่เนี่ยผ่องเปลี่ยนเปลี่ยงเลยเนี่ยตัวเนี้ยดายกไอ้ผ่องเปลี่ยนเปลี่ยงเลยหมู่อสิ้นเนี่ย
But we yet changes. Margin, your changes. Density, yet changes. These all yet changes. Heat, yet changes. Hello. Farming, power, yet changes. Where is your bionari? Hala. He found me bionida. Hey, changes, yet. Hala. Talk and look at us. He's supporting by what he bioni. Hey, changes, you. Giara. Pergiara. Changes, giara. Hey, changes, baro. You. No? Hey, changes, you. Yeah, you know. ไอ้ดาตบาวะชื่อตบอไม่เอาเตออ่ะล่ะอปูฤเปียงน่ะเทมเพอเรเจอร์น่ะแต้งจิโลย่าเลยตัวอ่ะล่ะจนเราจนเราอเมนน่ะจนเราอเมนน่ะมามายีนุยนี่ตะคั่วซะไปลองไล่คั่วแท้โหแท้ไล่ตะนายจาลุษิไอ้ยีนุยอ่ะอี้ตัวไปหูยีนุยอ่ะแท้ลองไล่เตียดีกรีชื่อเลยบ่ร้องอุ้มมาน้าวตะนายจาลุษิยีง 阿嘛嘞，耶稣呀嘞，有冇呼呢？好啦，哎喽，哪里呀嘛喏，哪里呀嘛？哎啦，temperature，等于说呀嘞，哎呀，大娃娃，哎呀，微波炉拿修罗苗，对半变伢子嘞，对对对嘞，哎，表嘞呢，对半变伢子，对对对嘞，哎，表嘞呢，对半变伢子，对对对嘞，哎呀，把油罗，大娃娃油，苦表呢呀，大娃娃油，对不对？哎，大娃娃油，微波炉拿多少修呢？大宝没要得呼，好啦。 เขาเปลี่ยนเปลี่ยนเล่นนี่เลยฮาริอัมแมนเนี่ยตัวบ่อไม่เอาเตี้ยฮัลโหลตัวบ่อจะตัวเอริอายุยูอะไรมาไม่เขาบีไม่เขาตีเนี่ยบีตีอะไรก็ไม่เป็นไปอาตีเลยสุดหรอที่มีสีน่าน่าชากัวตีอะมาหูกูตีเล่นไปเอาตัวมันน้อยเอาตัวบีไอ้มันน้อยบ่าวแบบตีอะทำไมยังว่าเอาแบบตีอะไอ้ทำไมยังว่าบ่าวไม่ใช่อายุไม่ใช่อะไอ้ยังจะมาปูเรตัวบอลีมาเรตัวบอลีฮัลโหลเท่ากันเนี่ยตัวบอลี คุณเอาฮัลโหลคุยเรื่องนวลีลู่ยูดีช่วงลงนี้เนี่ยเพื่อนที่ผมเปลี่ยนเลยเนี่ยอะไรตัวดีแท้มาเป็นนั่งลงตัวมีตีอะไรแต่ยังเพื่อนที่ผมยี่เปลี่ยนนี่บาลาสว่ะมีนั่นเราแบบมีนั่นตัวคุยยูมีไรนวลยูมีไรลู่ยูมีไรแบบทำแบบมีนั่นแต่ไม่เนี่ยอะดีแท้มานั่งลงตัวไหนเลยก็จะมาเอาท่านเนี่ยเพื่อนที่ผมเปลี่ยนเลยเนี่ยตัวที่เพื่อนที่ผมเปลี่ยนเลยเนี่ยจะดีอะไรก็ได้มีลูกอะไรมาตีบุมีลูกอะไรแบบมีนั่นช่วงมีไหม หน้ามีไหมคุยมีไหมลู่มีไหมตัวมีได้แต่แบบสิ่งเดียวที่อะไรอะเพื่อนที่ผมเปลี่ยนเลยนะตัวมีลู่มาตีอยู่ไม่ได้เนาะมีลู่มีได้แต่แบบที่เดียวที่อะไรอะเพื่อนที่ผมเปลี่ยนเลยเนี่ยลู่มีลู่อะลู่มาตีอยู่เพื่อนที่อะมันน้อยตัวนี้เดี๋ยวมาสิ่งยังไงด่ะสิ่งยังมาตีอะไรอะฮัลโหลคุยอยู่น้อยอยู่ลู่อยู่จะจุดเปลี่ยนเลยเนี่ยบาเปลี่ยนเลยเนี่ยช่วงเนี่ยเพื่อนที่ผมเปลี่ยนเลยเนี่ยตัวบาลูอะไรสิ่งยังไงด่ะสิ่ง
ตัวเนี่ยมาได้ที่เนี่ยตัวละเป๊ะด่าเต็งเนี่ยจีบกว่าละประมาณวันนี้เรามาอัลลูรีลูกอะไรตามมาติงกับบ้านลูกอะไรละฮัลล่ะกูเลยมาอะไรอยู่ฮอบบี้ไอ้มาอะไรอยู่เกาหลีไม่ยาดูตามมาติงกับบ้านดีทำไมยังไม่ติงเอาออกมาจีโน่นั่นลุงตัวยังออกมาไม่ละนั่นลุงตัวยังออกมาเอามาเลยประมาณกูเกาหลีอะไรยกกระดาษแค่ละโอ้เนี่ยมาเลี้ยงฮอบบี้ติงยาดีอะไรเราไม่รู้เนี่ยเป็นแม่เนี่ยที่เขาเชื่อนะดูเดียวน้าเลี้ยงเป้าผู้เชื่อนะ ที่แบบปัญญาลุตบ้าว่าอยู่กับลุเรนดี้เลยที่แบบปัญญาเต็งได้ลุยจีเข้ามากรุงศรีเต็งเนี่ยเว้ยที่เราคงดีแล้วก็นั่นแหละเจ้าหน้าที่ว่านั่นแหละไอ้เนาะที่วิบัติน่าชื่อละบาลุชื่อละอายุงูชื่อละดามลุจีโน่ดีดูดีกูสองยี่ตรงเต็มไปเลยเลยวิบัติน่าบาชิวะอายุงูชื่อละไอ้ยุคเลยอายุงยุคไปที่แกยุคสมบูรณ์ที่แกยุคสิกาตบ้าว่าอยู่คู่กับบาลุอายุงยุคอายุงยุคเสียไปบาลุที่เลยเด้อที่มามีด้วยกันอีกสิที่เบี้ยมาที่มาเลสิ แล้วก็ไอ้มีด้วยกันตัวที่ที่แกปูเร่แต่ไม่ไอ้มีด้วยกันมันเชื่ออยู่ตัวมันเนี่ยมาปอดมีด้วยกันที่แกปูละแต่ไม่มีนะตัวปูเร่ตัวบอลเลยเย็นเนี่ยตัวปูเร่ตัวบอลเลยเหรอใช่
တကယ်ပူတဲ့သဘောကြတော့တကယ်မပူတော့ဘူးအာယုံပဲဖြစ်တာလာပြီနော်ဆရာအဲ့ဒါကိုလက်တွေ့ပြအောင်မှာအာယုံရုပ်တွေပြောရတော့မှာဆရာအဲ့ဒါကိုလက်တွေ့ပြပါဆိုကျွန်တော်အများနဲ့ပြောတယ်ဟေးနှွေရသည်12နာရီကျော်တနာရီတကယ်ပူနေတဲ့အချိန်ရင်းမြင်းကြီးပေါ်မှာအပေါ်မှာကြောက်ပြားတွေရှိတယ်သွားနေကြီးတကယ်ပူတယ်ခြေအောက်မှာတကယ်ပူတယ်ခြေအောက်မှာပူတာဘူးရသေးတာတိတော့မနှောကတိတာကိုယ်စိတ်ကတိတာဒါပေမဲ့ကျွန်တော်တို့ကကိုယ်စိတ်ကသူကတကယ်ပူတာကြီးကိုသိနေတယ်လို့အမြဲထင်တယ်เนาะတကယ်ပူတာကြီးကိုသိနေတယ်လို့အမြဲထင်တယ်ဟုတ်ဘူးအဲ့ဒီအချိန်မှာကျွန်တော်အိမ်ကနေလူတယောက်ကပြေးလာလာလိုက်လို့ချင်းသူ့မြင်လိုက်တာနဲ့ပူတာတကယ်တမ်းဘယ်ရောက်နေမှမသိတော့မြင်လိုက်တာနဲ့အဲ့ဒီမှာတခုပြောလိုက်တော့အိမ်တော့ဘာကိစ္စတွေဖြစ်နေပြီလဲပြောလေပူတာဘယ်ရောက်သွားမှမသိဘူးနားဝင်တဲ့ကောင်ကဒီဓမ္မယုံမောပေါ်ပြီးတော့ခြေရောက်ကတော့ပူရဲပဲเนาะဓမ္မယုံမောမှာပူတဲ့သဘောကမရှိတော့ဘူးကြားတဲ့သဘောကြီးလဲဝင်လာတော့ကိုယ်ကကြားတော့တာပဲပူတာတွေဘယ်ရောက်နေမှမသိဘူးအဲ့မဲ့ခြေတော့မှာတော့ပူရဲပဲ temperature အတိုင်းကြီးပူတယ်ဒါမှလည်းကျွန်တော်တို့စိတ်ကတိတယ်ဟာဓမ္မယုံမောကသူကပူတဲ့သဘောလေးတည်းကတကယ်ပူတာကြီးကိုမသိဘူးအဲ့လိုဝိပဿနာလုပ်ရမှာအဲ့လိုသေးချောင်လုပ်ရမှာကိုယ်တိတာသဘောလေးပဲတိတယ်ဟုတ်လားမြတ်စွာဘုရားတို့ယဟန္တာတို့အဲ့လိုတိသွားလို့လေကိုယ်သာနာ၍ဒီပေါ်မှာရှိတဲ့သဘောလေးတိတော့ဒီကစိတ်ကမနာတော့ဘူးအဲ့ဒါယဟန္တာဖြစ်တာပဲကိုယ်သာနာ၍စိတ်မနာသင့်တယ်အဝိဇ္ဇာကျင်နာဥပါဒ်တိုင်းလုံးဝဆင်သွားတယ်ကျွန်တော်ကလည်းတူရဲ့အခုပူရာကိုတကယ်ပူရာလို့အခိုင်အမာနှစ်သားရှိရှိနဲ့တိနေတာတကယ်တမ်းဟုတ်လားဒီအာယုံရဲ့သဘောကတကယ်ပူတာမဟုတ်ဘူးတကယ်ပူတာမဟုတ်တဲ့အတွက်သူ့မှာအခိုင်အမာအနှစ်သာမရှိဘူးလို့သိသွားရင်ဒိဋ္ဌိပြုတ်တယ်ပူတဲ့သဘောလေးလို့သိရင်ဒိဋ္ဌိပြုတ်တယ်အဲ့လိုပြုတ်မှအဲ့ဒါကိုပွားရမှာကိုယ်ထဲမှာအခိုင်အမာဖြစ်သွားအောင်အမြဲဖြစ်သွားအောင်အဲ့လိုအသည့်တွေမြဲသွားအောင်ပွားရမှာအခုကအဲ့လိုမသိသေးရင်ပွားလို့မရသေးဘူးအဲ့လိုသိအောင်အရင်ဆုံးသင်ရအောင်မှာကြိုးစားအောင်မှာနှလုံးသွင်းအောင်မှာဟုတ်လားမသိမဲနဲ့မရဘူးတရားမသိမဲနဲ့ဒီသဘောတွေကိုကိုယ့်အကူအားထုတ်လို့သိလာမယ်တော့မမျောလင်းနဲ့တမထာလည်းပဲကြာမှာဝင်တွေထွက်လေပိန်နေဖောင်းနေတယ်။ဒါကိုနားလဲရ။အခုရုပ်ဆိုတာကအာယုံရုပ်အာယုံဆိုတာသဘောရုပ်ဝိပဿနာဒါရှုမှာဒိဋ္ဌိဖြုတ်ပြီးမှရှုမှာ။ဒါမှမဟုတ်မဟုတ်ဆယ်ရွေးလည်းပြောပြောမင်းအပင်းဆိုအရင်ဆုံးဒိဋ္ဌိဖြုတ်အောင်နဲ့။သက်လား။ဒိဋ္ဌိဖြုတ်အောင်နဲ့။ဒိဋ္ဌိဖြုတ်အောင်နဲ့ဒိဋ္ဌိဖြုတ်မှမင်းဖြစ်ပြက်တွေပဲလှုပ်ပေါ့။ဒါတော့သူကဖြစ်ပြက်မြင်ဖြစ်ပြက်ကိုဖြစ်ပြက်ဆုံးဆိုတာဒိဋ္ဌိပြုတ်လိုက်ရင် temporary တော့ပြုတ်သွားပြီ။ဖြစ်ပြမြင်ဖြစ်ပြမုံဖြစ်ပြဆုံးကပါမဲနဲ့ဖြစ်အောင်အမြဲပြုတ်အောင်သောတာပန်တည်သွားအောင်လုပ်တာသုလသောတာပန်နေရဟိုမဟာသောတာပန်ဖြစ်အောင်လုပ်တာအမြင်လားနည်းနည်းတော့သဘောပေါက်လာအဲ့မှာရေးတယ်မာသီဆရာတော်ဘေးကအမားတဲ့အရင်ဆုံးဒိဋ္ဌိပြုတ်တယ်ဒိဋ္ဌိပြုတ်မှတော့ဘာဝိပဿနာအထုတ်စရာလိုလဲတဲ့အမားတယောက်နဲ့တယောက်လုံနေတာကျွန်တော်ကစာဖားလိုက်ရင်ဒီဆရာတော်ကြီးတယောက်နဲ့တယောက်ချိန်နေကြတာစာထဲမှာအဲ့လိုရေးတယ်မာသီဆရာတော်ဘေးလည်းအရင်ဆုံးဒိဋ္ဌိပြုတ်တယ်အမအရင်ဆုံးဒိဋ္ဌိပြုတ်တော့မင်းဘာအထုတ်ဆရာလူတော့တော့กว่าတယ်ဆရာတော်ဘုရားကြီးတွေလည်းဟုတ်လားအဲ့ဒီပါဟိုအရိယဒါလေးရောစကားအနေနဲ့ပြောကြတာပါနော်တကယ်တမ်းကတကယ်တမ်းတော့မှာမဲခင်၅ပါးကိုရောက်ဖို့ကဒီတမာရီမဲခင်ကလူတိုင်းလို့တက်တယ်တမာဝါမတမာသရီတမာတမာရီဆိုတော့ဟုတ်လားဒါဝင်လေထွက်လေပိနေဖောင်းနေလို့ကြိုက်တာလို့တမာရီမဲခင်သုံးပါတော့ပြမယ်တမာသင်္ကပ္ပတမာဒိဋ္ဌိကျန်းနေတယ်လို့ကျွန်တော်ပြောချင်တာဟုတ်လားဒီတမသင်္ကပ္ပတမဒိဋ္ဌိတမဒိဋ္ဌိနဲ့တမသင်္ကပ္ပမှာလဲတမသင်္ကပ္ပသိအရေးကြီးတာဟုတ်လားတမသင်္ကပ္ပမလို့ဘယ်နဲ့တမဒိဋ္ဌိဘလို့မှမဖြစ်နိုင်ဘူးအခုယုတ်ကိုဒီဟာလေးကြည့်ပါတမသင်္ကပ္ပအများကြီးလို့ရတော့မယ်ဒီယုတ်ကိုသိဖို့ကဝိပဿနာရှုလိုက်တဲ့ယုတ်ကိုသိဖို့ရနော်ရိုးရိုးယုတ်တော့မဟုတ်ဘူးဝိပဿနာရှုလိုက်တဲ့ယုတ်အာယုံယုတ်ဟုတ်လားအဲ့ဒီအာယုံယုတ်သိဖို့ကကြတော့ဒီလိုသေချာသင်ပေးရမယ်ဟုတ်လားအဲ့တော့ယုတ်ကိုနော်နေနေတော့သဘောပေါက်သွားပြီအာယုံရုပ်ကိုဝိပဿနာရှုရမယ်လို့သဘောပေါက်သွားပြီနော်အဲ့ဆိုရင်ဆရာကျွန်တော်တို့ဝိပဿနာရှုတော့မယ်ဘယ်လိုရှုရမှာတော့မင်းကွာဘယ်လိုရှုရမင်းထီးတိတိစုံလုံးဆရာတော်ကြီးပြောတာအဲ့တိုင်းရှုပေါ့မင်းထီးတာလေးကိုသိနေဟာလာဆရာဘယ်လိုထီးတာသိနေတော့မင်းခြေအောင်နဲ့ကျန်းနဲ့ထင်ခြေအောင်လည်းမပေါ်နဲ့ကျန်းလည်းမပေါ်နဲ့ထီးတာလေးပဲသိခြေောက်တွေကျန်းနေလို့မပေါ်နဲ့အဲ့လောက်တမာရီတော့ထူထောင်တာဟာလက်နဲ့ဒီဆော့ပင်လေးကိုကိုင်းနေဆိုလက်လည်းပေါ်နဲ့ဆော့ပင်လည်းပေါ်နဲ့အဲ့လက်နဲ့ဆော့ပင်နဲ့ညီမထိနေတဲ့သဘောလေးကိုပဲမိအောင်ကြည့်ဆိုတာကအဲ့ဒါဘဲကိုတင်လိုက်တာအောင်ဆိုတော့တမာရီမဲခင်ကိုပထမတင်လိုက်တာဝင်လေထွက်လေကိုအားထုတ်တဲ့ပိန်လေဖောင်းနယ်လေးတွေကတမာရီဘလောက်ကောင်းမလဲပြည့်ညက်ကိုပယ်နိုင်မလားဆိုပြီးတော့ပထမဆုံးစပြီးတော့ကျွန်တော်တို့ကတန်တန်လက်တွေခြေောက်တွေရဲ့တန်တန်နေအရင်ဆုံးပယ်ခိုင်းလိုက်တာပယ်ခိုင်းလိုက်မနေတော့ဗာကြီးကြံနေတယ်ဆိုတော့ထီးတဲ့အပေါ်မှာအခိုင်အမာဖြစ်နေ drag ကြံနေတယ်ကျွန်တော်တို့က
ตมารีอ่ะไอ้แหนมเมรีแหนมเมรีตันนันนี่รอบยกเดชิเอาติแลติเจนนี่ซอเปนนี่รอตัวปยกตัวได้ตมารีอ่ะบ่ายเจนนี่แหละดรัจจีเจนนี่ดิไอ้ที่นี่ดิอไคยมาอเนตาอีเจนนี่ดิเอ้าจงมาတော့มาลาบิไอ้ไอ้อย่างนี่ပြီးတော့จงတော့มั้ยจงတော့มาเต็มไปมาอย่าเต็มไปไม่อยากอู้ฮล่ะไอ้อยู่ที่เดที่เดตั้วลูกเดแม่เนี่ยตูแหนมเมรีแลไม่บ่อတော့อู้ตันนันนี่แล မပေါ်တော့ဘူးဒါပေမဲ့အဲ့မှာဘာကြမ်းတော့ဒရက်ကျန်နေတယ်အခိုင်အမာအနှစ်သားကျန်နေရမပြုတ်ဘူးမပြုတ်ဘူးအဲ့ရနေတော့ဘယ်ဘယ်ဒိဋ္ဌိကမင်းတစ်ခေါင်းနဲ့လေနဲ့ထိတာမင်းနဲ့လေလည်းမပြုတ်နှစ်ခေါင်းလည်းမရှိတော့ဘူးဒီမှာထိနေတဲ့သဘောကြီးကျန်နေတယ်ဒိဋ္ဌုပါရံကြီးကျန်နေတယ်မပြုတ်သေးဘူးအာယုံမရောက်သေးဘူးလေဟုတ်လားသူအာယုံမရောက်သေးဘူးလေဟမ်အာယုံရောက်မပနဲ့လို့ဟမ်အ
Saya kata sih nanti belum kau lu yang malu. Kau kami. Mila, orang ada, ala, nama ni kau lain. Sehat dead tu jadi ni, podawi, podama. Oh, dah lihat ni nyali podawa lah. Tu aje ini ni yar. Sehat dead tu, tu. Tapi yang apa sih biasa ni luar ni. Si nak beli tu kau yang luar ni. Sehat dead tu ni, si dia lah. You know, why did I have a little machine? Lulu Yamaro, she know, look at my DT. I hear Lulu Yala. May I know? May I know my general Lanshaw Kayade? Lanshaw Kayade, Lanshaw Kayan, pretty much Chiona Janet Tilime. TV, Lulu, I don't see at that loser, see at that one, and Yadwabi. Chiao Jaladu, Chiao Javalu, or Tida, you are Tida, Tida, Lulu Miao. Look at it. I'm a Lee Mila. Dignity. Look like Luma Kuna Tida, Yamio, Ayo. You, oh, lah, yeah, do that. Say, I tell you, call it, I change a shulu meow. Tida, I bonnet and shulu meow, tease a gashine, tease a yishin, then now say a bluma when lumiao, you know what? Yella, tease a yibon, now say when luyala. Meow, hey, tease a young blue roma. Lola, bo, ma, like, watch you out. Oh, then all done, let's say, I tell you, yeah, tell him, oh, huh, then yali, pose over la. Tia, chiona, janatina, come, tease a bonnet, tease a bonnet, hey, tease a long, look like. Lama aku nak tiri dalam ujian ayam juga. Ejama ayam juga, ni lah, ni lah. Amali, kuau nenek tu bawa bawa, dia tu bawa bawa dah. Ejo, lu lelak ejama tiri dalam ujian ayam juga. Ayam ni dia mesir dia. Ujian mesir budi tiri dia. Jangan dah saya malah tiri dalam ibadat. Lu lelak ni tiri dalam sini lah. Mesir dia budi dalam ayam ni we. Ejama aku nak tanya nenek dulu. Nenek dah kaya mah mesir dia tu. Di tiri doang le. Juga, ngah ngah usah, mau buat dia jauh boh, kaya mah, maju doh, usah, ay jauh boh, bab jauh doh, deh ti, jauh doh lah, ay jauh kali, ti dia tu boh, ti mah mara jauh dah ya, ti mah boh dah li, ay doh ti mah jauh boh dah, lu lagi dah ay mara jauh dah tu boh, si deh lah, ay cion ni jen ni, ti lagi deh cima, ti mara jauh dah tu boh, pau pihon doh li, hala, ti lagi mah, deh ni kongo ti jual lah, di si mah, mara tu boh li, pau pihon doh lah. Ayah leh yuk, sudah ni nasi deh lah. Ayah yuk siapa mah? Ayah jema wibat na, dek nalom tu. Tanya ane dulu siapa tu lah? Tanya leh, hala siapa tu kalai deh mah? Songa songa ada nasi deh lah. Lo lalu ayah yuk si deh lah. Oh, alu deh deh lah. Ayah jema ayah yuk boh biang biu, ayong biang biu leh dah dijauh leu. Ayah ti dah leu biang ayong biu. Biu mah ayah ti dah leh alah amian mesir alih deh nalom tu ne, nisa alah kena wene, ne dah kay mah mesir alih deh u. Ilegi je, cewa je, je ni ramau. Aih nak hutai saya ni cuma podo ari halu. Ha pula soalnya, alu hutai saya mah podo ari. Tulai ni aih pula si deh lah. Ha alu je le, aih jauh ye, pula ye, pau biang biang ni dah boleh uji ada, aih jauh uji ada. Mati macam pula si lah. Ha la, ti ni rumah pula, tulai tu le pula si deh lah. Ha alu je le, ha la. Hu, cewa ka, hu mati je ni no, aih cirau teh mati je jilu je, thokkan ni dah boleh je. Lu lagi dana, ayat hokan ni tu boleh sih dila. Ayat yauji le, cewaji dua jilo meyau. Teh long jia roma. Lu biri aja macam ayat hokan ni tu boleh jara pusing tu lah. Ayong sura, ayong juga pusing tu lah. Jono abjau ni ada hokan ni tu boleh. Ayong lu jono abjau ni macau tebu. Kalau tu teh ini jono ni ni jado. Teh long macau dia tebu. Hala. Dikeh pain tu aja jara ti dua bi. Da ayong kudi lain ayong tu boleh bawa tu. Kuat jono lu. Elu mati ni tebu. Mati ni tebu jono balu jia tu. Ayat yauku lu jia dila.
ที่บีอะไรโอ้ลูกจีอะไรอะท้าวกันเนี่ยตัวเลี้ยวยกเต็งจีอะไรเปลี่ยนไปอ่ะเพราะฉะนั้นไอ้ท้าวกันเนี่ยเลี้ยวไม่ชีโร่บาลาตัวอายุเปลี่ยนจูอะไรฮัลโหลเอ้าตีด้วยเจมันเองว่าตีใจตัวเนี่ยตุ้มตัวเอาละเอ้าตัวน้าเลยตัวยกนี่ล่ะยกชัวร์ลูกชัวร์ละยกกูเอลูกชัวร์ละฮัลโหลเอ้ากูจะน้องว่าที่นี่เลยตัวเลี้ยวอ่ะมาฮัลโหลไอ้เลี้ยวงาเงาสาดีอยู่ละจะน้องว่าสวยละไอ้ที่เลี้ยวสวยนี่ละ เลี้ยงกูสวยละมั้งมาจ้าเลี้ยงกูสวยละมั้งที่นั่นแหละนูเนียนอะไรเดียวตัวนูเนียนอะไรตัวสวยนี่ละนั่นเลยฮะฮัลโหลนูเนียนเนี่ยตัวเลี้ยงกูตัวอันเบี้ยวสวยนี่ละฮัลโหลไอ้นูเนียนอะไรที่จีมาดีอะไรลูกอะไรเดี๋ยวนี้สิได้ละเขาไม่ชีโร่ไอ้นูเนียนเนี่ยฮาลีกูจีโน่ตัวสวยละไอ้นูเนียนเนี่ยตัวเลี้ยงอะใครมาอันเนี่ยดามไม่ชีวูสวยลูกไม่อยากอุ้ยสวยเลยที่อยู่จีโน่ไอ้บอดเปลือกตัวละเดี๋ยวเดียวฮัลโหลจีโน่เราคุ
ซาลีอ่ะเปลี่ยนนุญญ์ไล่ตาตัวไอ้นี่วัยตัวเล็กๆน่ะซ้ายเนี่ยนุญญ์ล่ะไม่ล่ะอ่ะอตาลีอ่ะตึกกองน่ะเว้ยตัวไอ้อตาลีบนมาจนเราอไคมาเนี่ยตาชื่ออยู่ได้ล่ะจนเราว่าหละอายุงโลไม่ติดหูอายุงโลไม่ติดหูเห็นล่ะไอ้อแท้นี้มาตัวแบบนุญญ์นี่ดามากอซอลิดิชื่อนุญญ์ไล่ตาตัวจนกอซอยောက်เนี่ยบ่ผู้จนเราเรากอซอเราไกลนัวล่ะตะเกะตะบาวะชื่อนุญญ์น่ะดิไอ้ไหนยောက်เราหมอกอซอเลยนุญญ์น่ะตัวจ
Tino wa swa da ai dama yong ma po de nu nyan ne tabor li ko swa na. Ai nu nyan na le yauk be. Ma ra pyo da chan na nu nyan na cho da a long a yauk di be. Cho da chan na. Ai lo tino lo wa ai tabor yauk di ko be twa swa lo ya da. Let ma li ba awisa jana ubada ma ma shi tu swa lo me ya. No? Be ma swa da mano twa ne dama yong ma twa twa swa da. Ai yauk ja ba yauk do. Tabor yauk a yong yauk I know you are, we better not. Who did not know who the Bawai, a tay, don't shoot that you saw. Hala Dalia, who the Nedina, Mirabio, we know. And you want to go to win tiny day. Ah, can he, when you want to go to win like a name allowed? Now again, go to win him allowed, you know what? D. Congo Chile, D. A tay, go to win you, do you need that? Mobu, he might go to win allowed, but you know him, I don't do later. I don't do later, D. I don't do my me like. Go to my dear, I am over there. I go to Winsome of Bolomia. Go to my room, you are. I am you are. You know, I'm here. I'm a Dalia, Luda, Luere Tina. So, wherever my PC who met Haji. Go to what I'm here. She need. I'm at the chain at 20. How do you see me? She do. Do I PC you do? Yoda. I'm out. APC of Petema Bola. Go to my Ion Bola. Ion Pulay Doma. Ah, DBC machine. Sorry, I live Bob. You see my machine. Go up. I'm a Ion of you. Mama, I am with you. She did let me do Michule, Matu. I don't detail, poor light ma. Who are little Michima? Tito, I never caught him. I am what a little Matu. The ball can I do? I take an eye with Dobby. Ah, Dima, quite a machine of woo. Pelene, machine of the decay, quite the great playing with Yawdora. Dima caught him when you allow Lazar to my own Bora. Imagine what he caught him wins with the take an eye with Doyang, Sega. We better not shoot a command. The Yodi is Roger. Oh, Yoko, where should DK can I wear Yoda? Then I met the gay Yoga Baron. The ball can I shoot a ma? The ball, yo, ayo, yo, do do bed. Daria, hello, we better not. I am sure, I am sure, I am now Yolo, Yobi, net. The gay and I shoot a bay out. Nene, the ball, Paula, we load him up. Hala, then I look. Should I go here? I see there. Young old man, yes, see there. Go on, I am related to my go where bore. Go to my bore, that did that. Hobby, they are to yado, when they tell you, my man, eh? When they tell you, I'm yeshina. Go on, I am related, Kajama, did the mayon, so that I am mama, I am when they tell you, where bore. Then my general ballot in it. I am when they tell you, the Kanga when they tell you, so that take can I eat. A Kayama and Nedashi, you, young dollar. Era Baloyo, Uber and Shido, ways at an Uber, eh? She need look. You know what? Who yo do? Lee, the etay yoji that people are lonely. Hey, away that in our Uber and Danlan in a lonely. But Doma, away that in our Uber and Cho. Hey, away that in our Uber and Danlan, but Doma Cho Doma, my yoga. Cho days when Niora said that, then I go massa, then I swear the away that in our Uber and Goma Cho da. Do I let Choga let Chochin there? Away that in our Uber and in the Sinaji, Lolo Cho Dom. Hey, then I go Uber and Choma, Jonani. Chokdama. Hala. Ha? The Muria Shinu, the way, Jonas, I don't come, Shula.
ေဒနာတွေအားလုံးကညှိသွားပြီ။သမုဒိယရှင်ဒုက္ခရှိတယ်။ဒုက္ခဆိုတာယုံနယ်နော်။ယုံနယ်ပါတော့ဒုက္ခ။သမုဒိယပါတော့တဏှာဥပါဒံ။တဏှာဥပါဒံရှိသေးတဲ့သူယုံနယ်မရှိဘူးလား။ရှိတယ်။တဏှာဥပါဒံလည်းချုပ်တော့ယုံနယ်ရှိသေးလား။ဘာပေါ်တော့။နိဗ္ဗာန်ပေါ်သွားတာ။ဒါပဲနေရတာ။ခုကျွန်တော်တို့ကဒီအဝိဇ္ဇာတဏှာဥပါဒံကြီးနဲ့ဒီအထေခန္ဓာကြီးကိုဖြစ်ပျက်လုပ်နေတယ်။ဝိဇ္ဇာတဏှာဥပါဒံကတသက်လုံးမချုပ်တော့ဘူး။အဝိဇ္ဇာတဏှာဥပါဒံတဏှာဥပါဒံရှိသမျှသမုဒိယရှိသမျှဟိုဘက်ကအာယုန်နံယုတ်ဆိုတဲ့ဒုက္ခကြီးရှိမနေဘူးလားပြီးပြီပဲအဲ့လူဘယ်တော့မှမချုပ်ဘူးကိုကိုကိုဘာလို့မချုပ်မလဲအမချုပ်ရလဲဆက်ညီးကိုမညီးဝေးသေးဘူးအမအဝိဇ္ဇာတဏှာဥပါဒံရှိမှဘယ်ညီးဝေးမလဲသူဖြစ်ပြမြင်ဖြစ်ပြကမုံဖြစ်ပြကစုံညီနေကိုလို့တာအဝိဇ္ဇာတဏှာဥပါဒံတန်လန်းကြီးနဲ့သမုဒိယရှိနေသေးရဲ့ဟိုဘက်ကအာယုန်နံယုတ်ကရှိနေမှာပဲဘယ်တော့မှမချုပ်ဘူးဟာ theory လည်းမသိဘူးသမုဒိယရှိနေသေးဒုက္ခရှိတယ်သမုဒိယမရှိရင်ဒုက္ခချုပ်တယ်ဒုက္ခချုပ်တာနိရောဓနိဗ္ဗာန်ပြီးပြီအဲ့တော့ဒီဘက်ကချုပ်အောင်ကဒီဘက်ကရှိတယ်မရှိမှန်းတော့ तू မဆုံးဖြတ်နိုင်ဘူးဒါတော့မသိဘူးဒါပဲဝိပဿနာလှမ်းဝေးသွားပြီဟမ်ကိုထေဝင်နည်းနည်းတော့သဘောပေါက်လာပြောတော့ဆရာသမုဒိယရှိရင်ဒုက္ခရှိရယ်သမုဒိယမရှိရင်ဒုက္ခမရှိဆရာကခဏခဏပြောနေတယ်လောက်တော့သိနေပါပြီအမဟာလာဒီခေခန္ဓာကြီးမှာဝိသဇနာဥပါဒဏ်ကြီးနဲ့ရှုနေကြ तू သိလားမသိဘူးအဲ့ဒီသမုဒိယရှိနေလို့ဒီအာယုန်နံယုတ်ကြီးကိုတွေ့နေရအောင်ပါပဲလေအဲ့သမုဒိယမရှိမှအာယုန်နံယုတ်ဒုက္ခချုပ်မှဒုက္ခချုပ်နေပါဝင်သွားမလားနိရောဓမှာပေါ့မှတ်တာဒါနဲ့ကြုံလို့ပြောပြအောင်ပဲဘတော်မှာချုပ်တာကိုမသိရအောင်မှတ်တာလေဒီဆရာတော်ဖျားကြီးရေးတယ်ဘယ်ရမလို့အရင်ဆုံးအသစ်တွေအမြဲပေါ်တယ်အသစ်ပေါ်တာအတွင်းမှာအဟောင်းချုပ်သွားတာလို့ညင်းနဲ့သိမ့်စီးပြီးတော့ပြက်တာကိုသိရတယ်မှတ်တာအပြက်ကြီးဘတော်မှာမတွေ့ရဘူးကိုတီးလိုက်တဲ့အချိန်မှာဘာပဲတွေ့မှာအသစ်တွေပဲတွေ့ရတယ်အသစ်တွေးလိုက်မှကျွန်တော်အဟောင်းချုပ်ချုပ်သွားတယ်လို့သိကွင်ရတာတဘာဝတဘာဝအဲ့တော့လေဒီကျွန်တော်တို့ကယုံနံချုပ်တာကိုမသိရဘူးဘာပဲစရာနိဗ္ဗာန်ပေါ်တာပဲသိရတယ်မှတ်တာလူတွေကဒီအကြီးကိုချုပ်တယ်ချုပ်တယ်ပြောနေတယ်ဒီအကြီးကိုတော်တော်ပြောယူအောင်ပါဟုတ်လားကျွန်တော်တို့ကဒီနိဗ္ဗာန်ပေါ်တာပဲသိလိုက်တာနိဗ္ဗာန်ပေါ်လို့ယုံနံချုပ်တယ်လို့သိလိုက်တာမှတ်တာလူတွေကအမှချုပ်သွားတာပဲဆိုတာသူကသတိမင်းမေးသွားမှာအေးငိုင်းငိုင်းမှာဟောသူတို့ကသူပြောတာဟုတ်လားချုပ်တာကိုဘယ်တော့မှမသိရဘူးပေါ်တာပဲသိရတယ်ကျွန်တော်တို့ကဟုတ်လားဥမာဒါတွေကအမျိုးမျိုးတင်ခဲ့ပါတယ်ဥမာဒုံလေးတစ်လုံးချိုးလိုက်ဒုက္ခပရမအကောင်းချိုးလိုက်လို့ရှင်ပြည့်သွားတယ်ဒါပြည့်သွားတာမဟုတ်ဘူးအဲ့အကျိုးဖြစ်သွားတာအကောင်းပြည့်သွားတာအကောင်းပြတ်တာပြန်အာယုံပြုရတယ်ခုနကအကောင်းကိုပြန်ရတာခုနကအကောင်းရှိသေးလားမရှိတော့ဘူးအကောင်းကပြည့်သွားပြီဘာဖြစ်လဲအခုအကျိုးဖြစ်ပြီကိုတွေးလိုက်တာအစ်စ်ပဲကိုတွေးလိုက်တာဖြစ်တာကြီးပဲမှတ်တာမြင်လားမြင်လားလူတွေကမဟုတ်ဘူးအကောင်းကလည်းခုဘာဖြစ်တော့ပြည့်သွားပြီကျိုးသွားရင်တော့ပြည့်သွားတယ်အဲ့ဖြစ်ပြည့်ဟာလုံနေဟာမဟုတ်ဘူးအပြက်ကဘရောမှမတွေ့ရဘူးကျွန်တော်တို့ကအစားထိုးတာလို့ခေါ်တယ်အသစ်သစ်ကအစားထိုးသွားတာအဲ့တော့ကျွန်တော်တို့တွေ့လိုက်ရင်ဘာလဲအသစ်ပဲတွေ့ရတယ်အစားထိုးတာအသစ်မြင်လိုက်တဲ့အခါကျမှအဟောင်းပြက်သွားပြီကိုကျွန်တော်ညံနေပြန်ပြန်တင်းစီရပစ္စယပရိခေယညံတိတ်လို့တာဒီအကြောင်းတင်းစီတာဟုတ်လားခုကျွန်တော်တို့ယုံနံချုပ်တာမသိရဘူးဘာပေါ်သွားတာနိဗ္ဗာန်ပေါ်တာကြီးသိလိုက်ရတာချုပ်တာမသိရအဲ့နိဗ္ဗာန်ပေါ်တော့မှကျွန်တော်ယုံနံချုပ်သွားပြီဆိုသိတာမှန်တာချုပ်တာဘယ်တော့မှမရှိဘူးနည်းနည်းတော့သဘောပေါက်လားလူတွေအမှချုပ်ဆရာချုပ်သွားတာပဲဆိုတော့ကဘာပြောမှမသိဘူး။ဒါမနေကလည်းပြောခဲ့ပါပြီ။ဒီဘက်က body bag ကြီးကလည်း38ပါအလွန်အားကောင်းတယ်။ဟိုဘက်ကလည်းနေမှာဘယ်ကချုပ်တာ။ဘယ်မှမချုပ်ဘူး။အစ်စ်တွေကြီးပေါ်တာ။အစ်စ်တွေမှာအပြည့်စုံဆုံးကြီးအကောင်းဆုံးကြီးပေါ်တာ။အထင်ရှားဆုံးကြီးပေါ်တာ။ဟုတ်လား။အဲ့ဒါကြီးပဲတွေ့ရမှာပေါ့။ဟုတ်လား။အဲ့တော့ဒီဘက်ကအဝိဇ္ဇာတဏဥပါဒံဥပါဒံကလည်းဒီဘက်ကလည်းချုပ်တာမဟုတ်ဘူး။ဘာချုပ်တာအောင်ဆိုတော့ဒီ body bag ကြီးက38ပါးကြီးပေါ်တာချုပ်တာပါချုပ်တာကိလေသာချုပ်တာပေါ်တာပါပေါ်တာ body bag ကြီးက38ပါးပေါ်တာ making ship ပေါ်တာပေါ်တာပဲသိရတယ်အဲ့ဒါပေါ်လိုက်တယ် ਨੇ သူကဘာဖြစ်တယ်ကိလေသာချုပ်သွားကိလေသာချုပ်တာမသိရဘူးကိလေသာချုပ်တာမသိရဘူးဒီဘက်မှာလည်းဘာကြီးပေါ်တယ်ဓမ္မယုံမှာလည်းနိဗ္ဗာန်ကြီးပေါ်တာနိဗ္ဗာန်ပေါ်တာပဲမြင်နေရတာယုံနိုင်ချုပ်တာနောက်ကြမှာဩနိဗ္ဗာန်ကြီးပေါ်သွားလို့ယုံနိုင်ချုပ်သွားပါလားအဲ့လိုသိတာပဲဘာမှမသိပဲနဲ့ဒီဘက်ကလည်းဟိုဘက်ကလည်းဘာမှမသိဘူးလားချုပ်သွားတာအခုငိုက်သွားတာဗောအဲ့ဒါတော့အဲ့လိုပဲပြောရမှာပဲရှင်းရှင်းသွားအောင်လို့လူတွေကချုပ်ချိန်နေကြတာလေသူကမပေါ်ချိန်ဘူးတောင်းလည်းသူတို့မပေါ်ပါဘူးနိဗ္ဗာန်လည်းမပေါ်မဲခင်လည်းမပေါ်ဘူးသူကချုပ်ချိန်တာဟုတ်သူကချုပ်ချိန်တာကြာတော့ငိုက်ပြီးချုပ်သွားတာနေမှာဗောအဲ့လိုပဲပြောရမှာပဲလေဟုတ်လားသူကချုပ်ချိန်တာလို့ပြောတာနိဗ္ဗာန်မြင်ချင်တာလို့မပြောဘူးတောင်းလည်းသူတို့မမြင်ခဲ့ဘူးအဲ့လိုပြင်းတယ်လေသူကချုပ်ချိန်နေတာလေအမှားအဲ့လိုပြင်းနေတာဒါဘရုမဟောပြုလို့ပြောတာမဟုတ်ဘူးတဘာဝကိုပြောပြတာပါတဘာဝကိုပြောပြတာဒါနဲ့လူတွေချုပ်တယ်ချုပ်တယ်ဆိုလူအားလုံးချုပ်ချင်နေကြတာအဲ့လိုဖြစ်ကုန်နော်နော်နော်အဲ့ဒါလေးကိုနည်းနည်းပို့ပြီးတော့အခုကြုံတော့မှဒါသဘောပေါက်အောင်လေးနည်းနည်းပြောပြတာပါန
Now when they were young, that kind of guy and the chain that the Piobiama to Shema, no? But the Lazar and Dobabi. I don't know if you're in a Joseph Abaro, Ayo Yogo, shoot a dear tear you won't rot the boy yoke. Ayo yoke. Ayo yoke at the wall and Alabra. Tea, tea, little lonely little me out or Loame. I look the church in the air, you know, Winnie Twelly. Well, we better not Winnie Twelly, you're the Winnie Twelly, you know what? Tea, really, damn. TV machine, TV machine, so you know, air, you know, Yanga, Tama, they left you, I come like each other. We better not tell. A good young lady, she out the church in and two up today, you know, biology, biology, I defend my with the children and land on alone. We do work at Tama de Gabama, be there. Say, I am already very late on Malone. The Fergo will be on. No, the Fergo, so many Jarvis, so my not Fergo piano, Twin. Do you know what tea are you made you later? Do you tama denga by Yamanoro and at the Mayo Mova Bay, Loni, who better than I? Some people are the low, low be man. Now the check of Yamio Ayo, July Ayo, you be a baloo and Dima Tama denga by low, so be a jet and cha. Hello, low, you know, and now Jamian Alim. Mian out the patient, the patient, chicken, Tamaritia, women do Alim, the Bob do Alim, but no. Hello, you do Alim, eh? You know, come on, I will be a baby, sad, you know, the church in the near Arab. มองแล้วมองได้ยอเสิทธิ์บ่มาดอมบ่ดอกเอลุเวเอลุผิดตัวได้กระจายเนาะวินนี่ถั่วลีโตถี่เดตีเดรู้ตะฉะฉินนอกก็แมกก็ฉะฉินไล่ตัวล่ะบ่เนาะไอ้สินยောက်ตัวมาบ่เออฉีกันอสินอ่ะดาริปรมาทั้งตีอ่ะมั้ยดาริไม่ตีเว้เนาะหูเบกกูก๊อปปี้ลั่นใหญ่โหลไม่เอาอตุไล่โหลอตุยุเว้ผิดตัวจ๋าล่ะบ่ดูดิเอลุผิดเนี่ยฮล่ะเสียรุเนี่ยถี่ตีตัวตัวถี่ตีลงไปไล่ดาเว้ฮล่ะอ๋อก็อฉีกันบ่มาบ่มาเก๋เอลุดิผิด
muri ne de masih de, no? Mana ni mana nama korat muri ne be? Shugan be de masih de, muri ne? Tiada luaran di de, tiada luaran di de. Aiy ma, temari ada temuri ne be? Aiy temari ane jenawa temuri ne ma parip pelai de untuk lo, nama tanah ni pelai de, nama ni pe me, pundran ni pe me, ciao di jani nama ni pundran ni pe do me, pe do lo sih ye, pe do lo sih jenawa bahaya le so ye. Pedalusian bayar le solusi ini di pelalusi ini dua docian tauwi. Ayah ni cuma sunyi ni jenama di kong permaku kau julai me. Permak kau julai dek aja beri jauh tuale suro ala permak nereku jauh tuai. Ayah permak nere jauh dek aja rajin orang ni nalom tu datai. Humane ya tenar tenyari lube di bawah amye mesir ya. Tuh ane dah kayma mesir tuh di tama tengkap balu biru di TV o cawang dek senum pore juga. Di jauh mahu not, di mana jangan dah saya mampu deh jauh. Aiy jauh ah, ngale mahu, ngau sale mahu. Hello, jenno apa leh? Hello ni, jinjai lagi jauh ini tuh ni tiada pemali, suwiro ya dah. Ubat na, thay doa mama. Aido, ini tuh ni mahu tiada ayuh mewu, TV masih ada leh jenno. Nalung tu naik kerja, bayar doa. Ayuh ni nih, ini tuh lehu, deh lah. Jenno ah, suwiro kau piah ini nih. Suruh kong piai ne ayam tu dah lihat tempe lain deh. Kau ini tu lihat jadi nak kau ngobati deh si ayam belut dia mana tu. Tuah suruh kong piai ne tu ayam tu dulu. Di nak kau ni ne tuah kue je ne, deh lah. Tuah di nak kau ni ayam ni ne belut dia mana. Lewchen lah, deh lah. Lewchen ho. Eh hati hati doa re cehipo, no. Kau elu ya doa re cehipo kue doa lima. Mee ada ini nama kue u. Mukue re kajar jua di nak kau ni uro suruh. Mereka tu, nak kau lontar ni, dia dia kau bida fikir tu, jono dia dia mampu ada tu, mampu ada tu belum mah ayam lomih mah, mahu bu, mami tu, hala, mami tu, tu belum cua mana tu, di jono di hari tu, mihai tembikai, jono tadi mending dia bu jono, kau siapa ni jono, mana cint sign ni loh si, jono ah, kan ni, ayam mending dia bu, kuku kuku tibi ni mampu apa dia bu, jono ah, jono dia ayam jono jual de, jono dia mah pora jono ayam jual. No, luaran alu dia macam, jono nasi ada ni mana cina, jono nasi ada ku mien esoi, husi ada jiu dua jura, jono ada jua macam, jono di sini jura, jono aja ku jura, emak alu tak mau biar dia, jono hobi lelai dana, jono teh macam ada masih roda, no, ada masih roda jono jura, jono teh masih roda, alu jura, tu vali, jono nasi ada lelai macam, jono nasi ada ku mien, di bawah lelai jono nasi ada masih roda usoh. Oh siapa le tu ne mian nak lo lelo beh siapa deh siro maro tu lah temuri ni ni senara jenno masih dia di dia ayu masih dia lah ni lah jenno alu dia mabio dah bu ayo jenno lah di hala di ayu untuk bahu di tehu permasalahan tu ne orang jenno cian
Hello, China buat apa? Nenek juga mana? Ubat dan nenek bahannya. Nampak ubat dan apa tu dua kali. Di tengah kami yau, ho, abang ini yau dua kali. Hello, ubat dan nenek le bahama le dua di tengah. Hello, tuan ni lah mah. Dalam lo di sini kami yau buat apa? Tuan ni lah mah. Hello, jadi nama rasa ini. Mereka nasi di rumah ubat dan kami kacau betul. Sehari terkala ubat dan terkala ubat dan terju ni. Hello, ay ubat dan apa yang mati mah? Lui di luar ini semua. Oh, kalau di luar yau buat le. Lasa, nampaknya masak mah. Tua sah, hubiang mana ni ada. Tua luar itu hubiang sihu, you know, tempat lain ada. Tua ayam cuka ni way biola, ahui, terbaca ada. Tua sahun ni way jalan ni, niora way nala. Nala tu mah. Tua sah, hubiang ni mah, nampaknya masak tu ya mah. Luar itu ni hubiang mana luar dah. Luar ya, hala. Luar, luar. Permana, you know, tuh luar ni, tu cawanya itu dia mula. You know, sama juga hala. Jauh bingat, jauh tu itu jauh, jauh itu zaiti yang lu le, jauh tu abi. Luar itu, tu luar itu sama juga lah. Nampaknya macam zaitun yang mana, ni nak ubah nak gam kaca zaitun yang mana ramai. Tapi mesti doa macam mana? Jadi nampak jadi nampak cabai lelu jadi. Tapi mesti jadi sa jadi nampak sesuai ni sesuai punya. Berumah tadi mahu jemu. Nampak lelaki dah le. Amali lawa, lawa macam lama. Alah, kula tu di luar ni ayam lu di dekah jema. Permen ni tisan ni ayam yang balad tu ayam tu dijen lama. Ayam tu jema, ayam tu orang lawa ubah yang jadi lama. So ubah yang biasa kau amat. Nampaknya jema beribu biasa lama. Do jadi nampak sa dina cium lama. Nama saya sa dina le. Huda we, tamuji bala. So elu lama le. Elu tu bawa bau lama. Nampak jadi do jadi nampak tamuji lagi sa dah bini. Luna ayah ubah jalo. So tamuji elu go mati no huda ayu mula. Tengah ni seni deh biasa lama le. Elu cium ada lah. Elu di ayam ni tu apa tu ubah na. Pama, ubah dan ini jomah ya. Ada ubah dan ini jenis macam apa? Ada nafsi yang sah, yang tengah macam dua ubah dan jomah. No, ku ayam yang susu ada, jamin no. Tapi orang ni bau tu awi di tiada lidi. Pura ni tu berkain no, pura lu lagi ni. Aiy, pura cuma dua sulum ya. Aiy, cuma dua sugar macam bau dia. Sugar ni awal ya. Aiy, pura lu lagi, lu lagi mah. Malu lu lagi macam ya. Dua sugar ane ni oli. Di pura ini ayunya tension or di pura sedia zerai pino, aida dua wenomiao, ni wenomiao dua zerai pino. Ni tiada iya zerai pino, aida shunya wenomiao, dua sepi sian zerai wenomiao. Bila lekua le aida nalom tu ino, tu tiada lomah mejau di sepi sian, tiada mejau di shunya lomah tu piang wenomiao. Balon tu kuba kah mega amakang deh, amakang lah rezinya jono jah wenjina wenomiao. Kau, nanu tu lain, nahu kau cium doa. Kalau masih siaro payro, mac time cium di masih do, tiga hari lagi dah. Siaro payro, mac lagi dah ni, macin agak nahu kau cium bida. Nau je alu pih doa lah. Cium lagi, cium sah pih ni bawa. Siaya di tiga hari dah ni, tiga hari tu, tiga hari cuma ayah lih, masih dah lih le. Tui doa le suruh dah ni jenuh sah jah bawa. Macin agak lagi tu pih doa. Tu nanu tu lain dah kama, hu bega hari cium doa, sugar bega hari. Hu orang tiga hari mac cium pih ni, ayah ya tiga hari zerai do. Siaya pemah pih pih ni bawa, sih kau mi, hala. Nalung tu lah ye, siapa pih pih, naga memang tu, siapa lepih pih jilam memang tu, naga lemah lah, ya ubi ni tu, alu pih ni. Enak aku mega aneh tu, dah nabi aja, siapa ini nausai, mesai dengar kah ma, jono mega zero besi dia, jono aku mati kasam, ni, hu nausai ni ya, mega winu, mian ada, mian lah jono belum ada di kau, win, aja balu ada, lu beli ada, di kau ayam aku cepat beli ada, tiada itu, lu beli mah ayam pih, show ada, ayam show mah sah biar jono mega ni dia sah, agam luar. Agong itu jadi, weh, jadi, agong ni kerja. Agong ni jadi, kau nak lontu lain, nenek hukum jauh tuan. Kau weh naik minau ni jauh, mega, no? Kau je ini tuan tuan weh ni, siapa dia tuan ni tuan? Lalu jadi orang jauh je nak, weh, jangan aku mega zero weh sih jauh. Kau hala, oh weh saja nak ubah ni jauh, naun ni jauh. Di mana sih naun sih mesi jadi apa ni? Hala, sih naun sih mesi, naun sih ni apa jono mega weh lomia. Jono weh saja nak ubah ni jauh, mesi ni. Tu, hala, tu ni jauh weh lomia, jono belum masih ya, jauh, macam tu ni. Oh, cuaca le, macam ni. Ayam lu le, macam ni. Kain mai apa sih ni? Jadi, awak ayam weh dah, na ubah dan dua-dua bukan nak lay lay tiri. Tiri ubah dan dua lay, dua ubah dan lay. Jadi, awak bayar. Kain mai, sih na kau nak kau lu le tiri. Jadi, awak ubah dan bawa doai. Nau sekat am ya, bawa lay doai. Ayam nau ni, jadi mega. Wen lu ni, jadi ayam lu, macam tu. Ayam tu, malu, jadi mepen ayam tu, nau sekat pele ni, target tu. Biro mah, era bima mesti kita pilih lama. Pilih lama, aku kong ayam lu pilih lu, tiada lu lu jalan lu, jauh lu lalu. Biro mah, era nak ayam lu pilih lu, jumpa ayam lu berapa pilih? Ten, hala. Jadi nama sesi, nausai kita, nausai ni, sesi pilih pilih, nausai macam ni ada malu ni. Nausai bima mesti lagi bah. Jadi nama dah tengah lah, hua. Nausai naga mesti lagi naik gomu suh. Tu agak lah, cuma tu win lah, nausai ni aku. No, elu tua mah bah. Ejaan, nafian jadi dalih, deh, pilih apa pilih? Kuaga.
ซาบิรอกูตัดดายงลีมะเนนวะตินาตัญญาตินาลีตัญญาตินาตัญญาแหนบะตินาอะกูดิเบกะหาบารองตัดดายงตัดดายงจะบะปิรายกผิดตัวละอะดุดุเบจนอตัดดายงจาอยู่มาดาลีอะอะตันลีบาล่ะซออะหลุณะลงตุนะขะยะคุณน้องอะตันอะเสจี้อะไม่ชิรอคุณน้องอะจนอเปาะเปาะเมนูรีอูตินอะตินมุละงาเลียวไล่เดงาเลียวไล่ดาเนกูงัดตันลุเฉจินดีเดดีตันบาตันน้องงัดตันโหยซะจนอวะดาปาดวาบิ พี่จะมาอ๋อดาลีอ่ะอตันลีบาล่ะปรมัตต์เปลี่ยนก้าวตัดดายงอตันลีบาล่ะเปลี่ยนก้าวไอ้กาวไล่ได้จริงๆไอ้อตันตะแกชีดีล่ะอายุอตันล่ะเอ้อตัดดายงมัดดาตัดดายงแล้วไม่ได้อูโกด้วยได้มาเลยตะไคจะมาเลยเนเลียงาบลูပြောตัวตัวอตุยได้มาตะไคจะเปลี่ยนจ้านได้เอ้อตัดดายงเอ้อมาอายุอายุดีเนี่ยล่ะเอ้อไอ้หลุนี่ชีวิตนาเลยล่ะมาไอ้อ่ะแหละตีนเปียไปหมดตะแกหลูเด้ไอ้หลุมาหละอตุยได้มาเราสกาดิตะแกเปียจ้าได้ตัวก็เลยเป
ไอ้เฉยๆอายุมผิดตัวเปลี่ยนอยู่ไล่ตาไอ้อตันนี้ว่าล่ะสัวไอ้เฉยๆอายุมผิดตัวเปลี่ยนอยู่ไล่ตาไอ้อตันนี้อ่ะจะมาอเมยแล้วไม่ใช่อู้อะคูนิลงตรงไหนจะชุบเปี่ยวนี่ดิจองได้ใส่มาเว้ปอตัวดิจองกินน่ะเนี่ยไม่ใช่หรอกอเมยไม่ใช่อู้อเนตาไม่ใช่อู้ดันเลยดิถ้าซาลุเปี่ยวนี่หัวอยู่ดาน้าจ้วงจินน่ะดิกองอ่ะฉะฉิงฉะฉิงน่ะลงตื้นแต่ละดิน้าก็แม่ไล่ตัดละเนาะไอ้ดอตัดตาอยู่แล้วติอ่
ตัวตัวลูกเมียเดือดฮัลโหลเช่นกูอ่ะแต่มาเดทีมาพี่เดือดแต่มาเดทีพี่เดือดลูกเดียวเช่นเก่าไหนเนี่ยตัวแต่มาเดทีพี่ตัวเดียวไอ้เราแต่มาถึงกับลูกเสียมาลูกเราฮัลโหลกูอ่ะแต่มาเดทีมาพี่เป็นไรตุ้มยาพี่อะไรยังไม่เอาลูกเมียเอาอย่างเราโดนแล้วตมุรีเนี่ยพี่นี่นะเว้ยกูอ่ะที่เขาเปรมันเนี่ยไม่เอาบุตรสานเลยไม่เอาบุกูกูเรียนดีเปรมันเนี่ยดีที่สานเลยกูกูเรียนยาวลูกป่ะกูกูเรียนกูอ่ะตุ้มยาพี่เนี่ยยาวนี่จ้าร่าลูกเรียเปรมันเนี่ยที่สานเลยอ่ะตุ้มยาภาษาพี่แล้วส่งเนี่ยเสียเราอีพี่ตัวลูกตุ้มยาพี่เนี่ยยาวนี่แหละกูกูเรียนไอ้ลูกลีการีมาเด็กเขมกูกูเรียนไอ้ลูกนั่งลงตัวนี่เนี่ยตีละนะมาแต่มัวชีละกูกูเรียนนั่งลงตัวนี่ตัวพี่อะไรเนี่ยดีนี่อะไรเราไม่เอาเอร่าญาติปริญญาเวชีเอตีนาปริญญาตุมลูพะฮานาปริญญาตุมลูเอร่าตีนาทุกเดือนสวดอาลุงว่าตีบิดาแบบนี้สวดไปหัวเร่ญาติปริญญาตีนาปริญญาพะฮานาปริญญาตุมาเนยุคนั้นมาติงขายอะไรกูไม่เจ๊ชีกันเดียบาอุเบกนามาไม่เชื่อกูบาตีนามาไม่เอาฮัลล่าคุณตีตัวเองบาลุญาติปริญญาเอร่ากูไรนั่งลูกูไรนั่งลงตัวเองตีนายาวเลยไหมกูไรนั่งลงตัวเองหุ่นเตะดีที่เลวเป็นไงดาวิดาลีอายุนี้เวทีพ่อมางาเล่มาหูงาอุสาเล่มาบูสบิโอยกดีพ่อมาพี่อะไรดีเวน่าเดินยาเดินกายเวนี่นี่พ่อมาพี่เอลูนั่งลงตัวเองยาตัวลูกแต่มาได้ดีพี่ตัวลูกฮัลโหลชิมาพะฮานาปริญญายาวตัวไอ้ปริญญาตัวมันเนี่ยไปชาวิตีตัวเรียกข้าจามาวิบัติน่าเสียพี่จะบ้าถ้าพี่อ่ะดีดน่ารอดได้พี่จีพี่บ้าเลยทุเรียไอ้เรื่องมันพี่เป็นอะไรจ้าเลยแต่เนี่ยตีวิบัติน้องไม่เอาดันยาดับปริญญาจะคู่แบบดีเลยทุเรียนั่นแหละมันลูกเอ๋อพะฮานาเลยลูกเอ๋อเรื่องทุเรียอุวิบัตินามาไทยเก๋เนาะเอลูกเรียนไปเรียนเนี่ยแต่งรู้ยาวอะไรกูกูเรียนเนี่ยแต่งจีบอะเรียนรู้ใช่ไหมตุ้มยาเรียนวันนั้นกูกูเรียนหน้าปูสูบอะไรกูกูมาเรียนพี่อ๋องตรีท้าวะเนาะเอาบ่าวีอะไรอะคู่ที่ยุ่งเนี่ยเป็นแต่ลูกบ่เนาะแต่พระมาวายนี่บ่เนาะที่มาขึ้นหน้าหน้าบิดอคู่พี่อ๋อบิดอฮาเลวเลยพี่อ๋อบิดอที่จีนาลีเลยมาเชนาลีดีไม่รู้ยาวอะไรดูเรียวายนี่เนี่ยที่ยุ่งไปเนี่ยเป็นแต่เสพบิดอเชนเนี่ยส่วนนี้เปรียวมาบ่